Aunilu. We are one, we are them all. အမှုပညာလုပ်ငန်းတွေရနာထားပြီးမီဒီယာစာမျက်နှာတွေမှာလည်းတွေ့ရခဲ့တဲ့တရုတ်ဆောင်ပိုင်စီရဲ့သူဟာပရိုမိုရှင်းပွဲတစ်ခုမှာစနီးတဲ့ဇင်တဲနိုင်တဲ့အတူတက်ရောက်လာခဲ့ပါတယ်။မိသားစုဘဝကိုအချိန်ပေးနေရတဲ့ပိုင်စီရဲ့သူအနေနဲ့လက်တလောအမှုပညာအလုပ်တွေကိုလုပ်ဖို့မစင်စားသေးဘူးလို့ပြောပါတယ်။ဟိုအားကားနေနေတော့ဟိုဘောလုံးကစားတယ်တော်တဲ့အခုမျိုးသမီးနဲ့ချင်းကစားရပါတော့ဘလုံးကန်တာတော့တပတ်တခါတော့ပုံမှန်ကန်ဖြစ်တယ်ကျန်တဲ့တက်ကိုလို့ပါတော့ပုံစားပြီးတော့ဒီလက်ချက်မှာတော့သူညာဆိုလို့ဖို့အတွက်ပြင်ဆင်ထားတယ်လို့ခုတော့ရည်ရည်ချက်မပြောပါဘူးကျွန်တော်ကိုလုံးပြမယ်ဆိုရင်လည်းတို့တို့ကျေးဇူးပါတော့ဘုံတိတ်ကရောက်တော့လောက်တော့လောက်ကျေးဇူးတို့ပြတော့မဲ့စကားကြီးမဲ့တော့ရိုက်ပါမယ်ဒါပေမဲ့ဦးတိကမစင်စားသေးပါဘူးမိသားစုဘဝကိုရိုးရိုးရှင်းရှင်းတိဆောက်ထားတဲ့ပိုင်စီရဲ့ထွန်းအနေနဲ့တူတာသမီး၃ယောက်ရဲ့အနာဂတ်ကိုစောင့်ကြည့်နေတယ်လို့ပြောပါတယ်။အခုတော့အင်တော်ရအခုဆို၃မိနစ်ကျော်ပါတယ်။၁၄မိနစ်တယောက်ပဲနော်။ရိုးရိုးရှင်းရှင်းပါပဲ။ကိုရောတာသမီးသားစုပဲနေတယ်။ကိုရောလူများများပြုတ်ပြီးတော့ကြည့်ကြည့်နေတယ်။ကိုရော၂ယောက်ကကိုရောတာသမီးကိုအရန်ချစ်တယ်။မိသားအပြစ်ပေးထားတယ်။စုစုစည်းစည်းနေတဲ့အခါကျတော့ကိုမိသားစုကပြောစီပြောစီနေကောင်းပါပဲ။စင်ပါပါပဲဘာမှပြောကြမရှိပါဘူးအခုချိန်မှာကလေးတွေကနေပါသေးတယ်အခုသမီးရမှာ primary 6ပဲရှိသေးတယ်ဆိုတို့တွေဘာဝါသနာပါလာမယ်တို့တွေကဘာလုပ်ရှင်လဲဆိုတဲ့ပုံမှာတို့ဆောင်ကြည့်ရပါမယ်အခုကြီးတော့တို့တွေမှာဘာမှသိခွေစု talent ဖြစ်တဲ့ဟာတွေ့ရတော့မပြောင်းပြတဲ့ဟာလေးတွေဆိုတော့တချို့ဆိုရင်မှာသမီးညာနဲ့ပတ်သက်တဲ့ဟာတွေကိုသိပြီးတော့တို့လုံးစင်တဲ့အခါတော့တို့ကလည်းကိုယ့်ရဲ့သဘောထားကိုသိတဲ့အခါတော့လုံးချင်စုအော်အခုချိန်မှာပြောဖို့ရဲဆိုသေးတယ်အကိုတို့ဒီပါနှစ်ပါတော့ကလေးအကောင်းဆုံးပြည့်မဲ့လမ်းကြောင်းပေါ်ပဲသူကသူစိတ်တက်နေ